ကျွန်တော်ဒီ MICD Park တို့ဘာလို့စတင်ဟိုပေါ်ပေါက်အောင်မြင်လာတဲ့ကာလတွေပေါ့နော်2000 2001 2000နဲ့ဟိုအဲ့ဒီကာလတွေမှာတော့လေကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ ICT ကဏ္ဍကဟိုတိုင်းတာတစ်ခုအထိတော်တော်လေးအောင်မြင်တိုးတက်ခဲ့တယ်ပေါ့နော်အဲ့ဒီအချိန်မှာရှိတဲ့ဒါ bank တွေပိုင်းလည်းတကယ်ကို ID စနစ်ကိုအသုံးပြုတဲ့ဟိုအခြေအနေမျိုးအထိပေါ်ပေါက်လာတယ်အဲ့တော့ပြောမယ်ဆိုရင်ကိုယ့်ရခင်ကလည်းကျွန်တော်တို့ဒီဌာနဆိုင်ရာတွေမှာပုဒ်ဒီကလုပ်ငန်းတွေမှာ ID အသုံးပြုမှုတွေဟိုရှိခဲ့တော်ညာလဲပေါ့ကျွန်တော်တို့ဒီဖြတ်တန်းလာတဲ့ကာလတစ်ချောင်းဆိုတော့ဒီ2001-2002ကာလပတ်ဝန်းကျင်ဟာမြန်မာနိုင်ငံမှာတော်တော်လေး ICT ကဏ္ဍဟိုတိုးတက်ခဲ့တယ်လို့ဟိုသုံးသပ်နိုင်တာပေါ့နော်ဟိုတိုးတက်တယ်ဆိုတာတကယ်ထိတ်တန်းတိုးတက်တဲ့နိုင်ငံကြီးနဲ့ရှင်ပြီးပြောတာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဘာလို့ဖြစ်သွားလဲဆိုတော့အဲ့ဒီကနေနည်းနည်းလေးပြန်ပြီးတော့ဟိုပြန်ယော့သွားပေါ့နော်အားယော့သွားတာပေါ့အားယော့သွားပြီးတော့ကျွန်တော်တို့ဒီ decade တစ်ခုလောက်နည်းနည်းလေးဟိုပြန်ကျဆင်းသွားတဲ့သဘောရှိတယ်အဲ့တော့ကျွန်တော်နိုင်ငံအနေနဲ့ဆိုရင်ဒီ2010-2017နောက်ပိုင်းမှာဆက်သွယ်ရေးပိုင်းဆိုင်ရာဒါ infra area လည်းတက်လာသူကျွန်တော်တို့ဒီ mobile penetration တို့ digital service တို့စသဖြင့်လေဒီလိုမျိုးတွေတက်လာတော့ဒါတွေနဲ့အတူ technology ပေါ်မှာအခြေခံတဲ့ဒီ infrastructure တွေ application တွေ product တွေသက်ဆိုင်ရာ services တွေနဲ့အသုံးပြုမှုတွေကဟိုတော်တော်ကျယ်ပြန့်လာတဲ့သဘောပေါ့ဟို2017မှာအခုဒီနောက်ပိုင်းဒီ telco တွေပါတွေပေါ်ပေါက်လာပြီးဒီ multinational organization တွေပေါ်ပေါက်လာပြီးဆိုတဲ့အခါမှာအဲ့မှာလိုအပ်တဲ့ဒီ ID ပညာရှင်တွေအတွက် demand ကနည်းနည်းလေး high demand ဖြစ်လာတယ်အဲ့ဒီ2017 onward မှာကျတော့နည်းနည်းပြောင်းသွားတယ်ပြောင်းသွားလဲဆိုတော့အခု telco တွေပေါ်လာတယ်နောက်ပြီးတော့ကျွန်တော်တို့ဘာတွေဖြစ်လာလဲ MNO တွေလည်းဒါအတော်အသင့်ဝင်ရောက်လာတဲ့အခါမှာအဲ့ဒီလုပ်ငန်းတွေကတော့ဒီ ID သမားတွေ ID နဲ့ဆက်ဆက်ပတ်သက်တဲ့လုပ်ငန်းတွေကိုလုပ်ဖို့လူတွေကျွန်တော်တို့ demand ကနည်းနည်းလေးမြင့်လာမြင့်လာတော့ဘာပြန်တွေ့ရလဲဆိုတော့ကျွန်တော်လက်ရှိပြည်တွင်းမှာရှိတဲ့ဒီ ID ကျွမ်းကျင်တဲ့လူငယ်တွေအလုပ်ဝင်ရောက်ကြတဲ့အနေအထားမျိုးကနေတခြားနိုင်ငံကိုရောက်နေတဲ့ဥပမာစင်ကာပူရောက်နေတဲ့မလေးရှားရောက်နေတဲ့ဘန်ကောက်ရောက်နေတဲ့လူငယ်တွေပါပြန်လာပြီးတော့ဟုတ်လားအဲ့ဒီသက်ဆိုင်ရာအလုပ်တွေမှာပြန်ပြီးဝင်ရောက်လုပ်ကင်နေကြတဲ့ဟာမျိုးကျွန်တော်တို့တွေ့လာ demand အလုပ်ခေါ်ယူမှုလိုအပ်ချက်ကလည်းများလာတယ်ဒါပေမဲ့နောက်တစ်ချက်ဟိုနည်းနည်းထူးခြားလာတဲ့တစ်ချက်ကပါလဲ skill requirements တွေမြင့်လာတယ်ဒါကကျွန်တော်တို့ထူးခြားချက်ပေါ့နော်ဟိုရခင်ကတော့ဟိုလွယ်လွယ်ပြောရင်ဗျာဟိုကွန်ပျူတာဘွဲတော့မရဘူးဟိုတင့်တင့်နဲ့ဟိုကျွမ်းကျင်မှုအဘူးတုဒ္ဒရှိတယ်ဆိုတော့ဒီအလုပ်ကိုဝင်လုပ်လို့ရတယ်အဲ့လိုလုပ်နေတဲ့လူတွေလည်းကျွန်တော်တို့အများကြီးရှိတယ်နောက်ပိုင်းကျတော့ခုနလို multinational organization လို့ဟာမျိုးကကျတော့ဒီကျွမ်းကျင်ရုံနဲ့မကအောင်ဟုတ်လားသူနဲ့ Titan နဲ့ relevant ဖြစ်တဲ့ဒီ qualifications တွေဟို certification တွေ demand လောက်လာတာရှိတယ်အဲ့တော့ကျွန်တော်က highly demand ဆိုတဲ့အခါမှာနှစ်မျိုးပေါ့အလုပ် vacancy အတွက်လည်း demanded ဖြစ်လာသလို skills နဲ့ knowledge နဲ့ experience အတွက်လည်းပါလေ demand ဖြစ်လာတာမျိုးရှိတယ်မပြောတယ် no or do စသဖြင့်ပေါ့နော်ဒီလိုနိုင် company တွေနောက်အခြားသော invest လာလုပ်တဲ့ခေါ်ဝါလေးရှိတယ်ဆိုတော့အဲ့ဒီမှာဟိုကျွန်တော်တွေ့တာပေါ့နော်ဒီ IT နဲ့ပတ်သက်တဲ့ဟိုကကြတော့ခုမှအဲ့လိုလုပ်ငန်းကြီးတွေကြတော့ programmer ခေါ်ယူမှုကဟိုကျွန်တော်သိတယ်လောက်နည်းတယ်ဟို programmer တိတ်မခေါ်ဘာလို့လဲဆိုတော့တို့ကတကယ်ဟိုဘယ်လိုခေါ်မလဲဟို software တွေ system တွေရတခါတည်းမှာ ERP စနစ်တွေဘာတွေညာတွေဟိုတကယ် vendor တွေရှိရဝယ်တယ်ဒါမှမဟုတ် local developer တွေရှိရယူပြီးတော့သုံးတာမျိုးဖြစ်တဲ့အတွက်လာဟို MNOE တခုက junior programmer လိုသည်ဆိုတဲ့ဟာတော့ကျွန်တော်နည်းနည်းတွေ့ရခဲ့တယ်ဒါပေမဲ့ဘာတွေတွေ့ရလဲကျွန်တော် system administration လုပ်မယ်လို့ဟလာ network administration လုပ်မယ်လို့database administration လုပ်မယ်လို့ဟိုဒီလိုမျိုးတွေပေါ့เนาะနောက်ဒီ communication expert တွေပေါ့เนาะအဲ့လိုຢາလူမျိုးတွေကျွန်တော်တို့ခေါ်တာပြောတာတွေ့တယ်နည်းနည်းပြောမယ်ဆိုရင်နည်းနည်းလေးရခင်ကဟိုတိတ်မကြုံဘူးတဲ့မရှိဘူးတဲ့မတွေ့ဘူးတဲ့ຢາလူမျိုးအသက်အဆန်းလေးတွေကျွန်တော်တို့ဟိုခေါ်လာတာများတယ်လို့ကျွန်တော်တို့ပြောတာပေါ့เนาะဟိုအဲ့ဒါလေးလည်းဟိုကျွန်တော်ပြောချင်တာပေါ့เนาะအတော်ပဲကျွန်တော်ဥမာကျွန်တော်ဒီစင်ကာပူပေါ့เนาะစင်ကာပူလုပ်နေတဲ့ဟိုတယောက်ကဟိုနမူနာအဖြစ်သူ့ရဲ့လောက်ခလာစာသူဆိုရင်ဒါ3500လောက်ရတယ်လို့ပြောတယ်ပြတော့သူကပြောတယ်ကျွန်တော်လည်းဟိုဒီမြန်မာပြည်မှာပြန်လာတော့လှုပ်ချင်တယ်ပေါ့နော်လှုပ်ချင်မယ်ပဲကျွန်တော်တို့မှာဟိုနည်းနည်းလေးဟို environment ပေါ့ environment ပါလဲဆိုတော့ကျွန်တော်တို့ကဟိုတာမန်ပြည်သူတူတယောက်အနေနဲ့ပဲကြည့်ကြည့်အလုပ်လုပ်နေတဲ့လူတယောက်အနေနဲ့ပဲကြည့်ကြည့်ဟိုမှာကသူက MRTC ရတယ်ဟို CPF ပေးရတယ်ဘာဖြစ်ရလဲညာဖြစ်ရလဲပြောရင်မယ်ဟို environmentအခြေအနေကတော်တော်လေးဟိုဘယ်လိုခေါ်မလဲ stable ဖြစ်တယ်ဒီမှာကျတော့ကျွန်တော်ကအဲ့လိုမျိုးခဏ regulation အရတော့လကောင်းတခုပေါ့နော်ဒါလေးကကျွန်တော်တို့အရန်ကြီးဟိုဘယ်လိုခေါ်မလဲ stable မဖြစ်သေးဘူးတဘောကဘာလဲဆိုတော့ကျွန်တော်တို့ဒီပြည်ပမှာသွားအလုပ်လုပ်နေတဲ့လူငယ်တွေဟုတ်လားဆိုပါစို့စင်ကာပူဆိုလဲဒေါ်လာ200 2500ရနေတဲ့ကလေးတွေမြန်မာပြည်ကိုပြန်လာလုပ်တဲ့အခါမှာသူတို့အနေနဲ့မြန်မာပြည်မှာရှိတဲ့လုပ်ငန်းခွင့်ပတ်ဝန်းကျင်အခြေအနေဟာသူတို့ဟိုမှာလုပ်ခဲ့တဲ့လုပ်ငန်းတွေပတ်ဝန်းကျင်အခြေအနေကဲ့သို့ဟုတ်လားအဆအဆပေါ့နော်နည်းနည်းလေးဟို stable ဖြစ်ပြီး
ဆိုတော့ဒါလေးတွေကလည်းကျွန်တော်တို့ကဟိုခုနပြောတဲ့ practice တွေဒီ standard တွေနောက်ပြီးတော့ကျွန်တော် legal တွေသူအစအစပေါ့နော်သူတို့ရဲ့အာမခံချက်ပေါ့ insurance ဆိုပါတော့ကိစ္စတွေရအစလေဒါလေးတွေတော့ကျွန်တော်တွားပြီးတော့တွေ့တယ်